coffee နဲ့ပတ်သက်ပြီးတော့မိကုန်းခုမေးတယ်ဟုတ်ရတယ်ရှင်ရအောင်ဖြေနိုင်နော်ကျိုးသားဖြေဟုတ်ပြီ espresso တစ်ခါမှာ coffee beans coffee စီပန်းစီပါမယ်ဆရာကတိကတ်ဘယ်သူကရည်ထားမှာလဲဆရာရည်ရှိရမယ်သိရမယ်နော်သိရမယ်ကြတော့ခမိုင်းတွေရှိရမယ်နော် Google မှာကတော့စီ50နဲ့80လို့တော့ပြောတာဒါပါနော်ဒီဆိုတော့ပါဒီဆိုတော့ကကျွန်တော် coffee ဒီလောက်စားနေဒီထားအော်လိုပဲအမစရလို့ရဒီပေါ်လေးသူခေါ်တယ်ပတိကျအဲ့လိုလားဟုတ်လားထောင်းလိုက်နော်နည်းနည်းနည်း50နဲ့90ကြားဆိုပြောတာမှန်ပါတယ်ဒီလိုမှုတ်ထက်မှုတ်နိုင်မယ်ဆိုရင်တော့အခုဆိုဒါ60လောက်ဆိုရင်ဆိုဒါ90တားများတယ်one shot of espresso နဲ့ပေါ့နော်အပြည့်ပါနော်ဟုတ်ပြီအဲ့တော့ coffee ကျွန်တော်ဒါအောင်တဲ့ coffee စီးတွေပဲထည့်တာပေါ့နော်ဆိုတော့ espresso တစ်ခွက်မှာ coffee စီး50နဲ့90မှုတ်ရှိပါတယ်ဒါကတော့အမှုနည်းနည်းကျန်းတော့ကွာတယ်နော်ကျေးဇူးပါတယ်